ကျမတော်မူကြပါစားရှင်ဒီကနေ့ဇွန်လ၁၈ရက်နေ့စနေနေ့မနက်ခင်းသတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်ဘိုးချုပ်ဘုံကိုအသုံးပြုပြီးဘဲဆွဲခွင့်ရှိတယ်ဆိုတဲ့သတင်းလာမယ့်ရွေးကောက်ပွဲမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုဝန်ရမယ်အနုပညာရှင်တွေရှိနေပြီလားဆိုတဲ့ပြည်တွင်းသတင်းတွေအပါအဝင်အိန္ဒိယရဲ့လူတရာနှစ်ဆယ့်ငါးသန်းကျော်ဟာလော်ဒေါင်းသင့်မ
အခုချိန်ကစပြီးတော့ကျွန်တော်တို့ရဲ့နိုင်ငံတကာသတင်းတွေကိုပါရှုစားကြည့်ရမှာပါ Bojo Osanga, a mutae gongs on pit at work. Nangae party danga, Bojo ye pongo, a tombu be, Mesa when she de lo. She got work commission, Okaraga, Pioja like barre. Did the ringo, Nebira, Omiatuga, Pepo Taraba? Bojo Osanga, Nangae, mutae gongs on pit at work. Nangae party danga, Bojo ye pongo, don't be your Mesa when she de lo. Pia, you got work commission, Okara, Ula, Dinga, Pioja like barre. Sula and Sakuni and Niga, Nebido, she, Grammar, Hotema, Bulo de. Commissioner, Yapa, Puzzi, Tison, Kana, Pumi, Homa, Tedin, Pioja, Gedaba. Bojoga, Muda Gons on Pitajo, Nangan, as a little longer by Saint Habi, do the other by Mohobulo, the Comjin, Ogra, Ula, Dinga, Piovade. Obadia, Bujo, Nambu, don't you? Tayamuka, Tayam, Puzzle, the body, but don't you? ပြောမစမစစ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 
Okraga, Megon Tokabi, Nanga Gonzon Soda, Ocho de Calamabe, Giga Pinibido, Muda Gonzon Soda, Memanangaji, teaching it to Shini Melo Pio Vare. ကျွန်တော်ဓာတုလူသဘောထားထိုးခြင်းသူမထိုးခြင်းရေကောက်ပွဲနိုင်ဆုံးကလည်းပြည်သူတဲတဲ့မဲနဲ့အနိုင်ရတာကြောင့်ပါတီတွေအနေနဲ့ကော်မရှင်ကိုတိုက်ခတ်နိုင်မဲ့အစားပြည်သူတွေကိုယုံကြည်အောင်လုပ်ပြီးရှင်ပြိုင်မှုလိုတယ်လို့ကော်မရှင်ဥက္ကဋ္ဌကပြောပါတယ်ပြီးခဲ့တဲ့2024ရေကောက်ပွဲမှာနိုင်ငံရေးပါတီ98ပါတီချင်မြန်ခဲ့ပြီးလွှတ်တော်တဲကို22ပါတီရောက်ကာ69ပါတီကကိုယ်စားလှယ်တရားဝရွေးမခံရ
Sanema, Covid the quest the same go Taman Pulo Kebare. One as Yagaro de Quepiha, Nakade Piarello, Zolan Saconianima, Toya Lumuku and San Minama, Yita Gebare. General di Amasogani, Majagan Lumia Doma Valu, Allah and Sanga Piovare. Allah and Sanga, American Pirazo, Maryland Pinema, Mitazune at two Nitami, a Piashira, a Tashuya Chata, Cola Kakerane, Moba Muri, Kansagia at work. Covid 19 yoga shimashi sisigera pibare. Takwebia, Covid yoga, kusa canaya at jango, solana yeniga, doya lumuguya saminagani the same at the bigera pibare. Now tell the dinner bogo such a mare, not on a set at her yoga wedwa, meso as see young yuri lone I bope in Saint Nijababi. Lurusa wins abi pide, nubinya shinrigale, eaji party reye, meso as see young yuri ma pawnly shijabare. Beyond such a kaine, pumio e padigale, nubinya shinigo. Covid 19 ကာလအတွင်းမှာထောက်ပံ့မှုတွေရှိနေတဲ့အပေါ်မှာ
ရွေးကောက်ပွဲနဲ့ဆက်ဆက်မှုရှိနေသလားဆိုတာကိုပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးတိန်ထွန်းဦးကိုချမ်းရင်းကအခုလိုပဲဆက်သွယ်မေးမြန်းထားပါတယ်။ ကိုဗစ်19စတင်ပြီးတော့မြန်မာပြည်ကိုရောက်လာတော့မယ်ဆိုတဲ့ကွာကျွန်တော်တို့ပါတီဝင်တွေဟာလက်ကမ်းစာဆောင်တွေဝေးတယ်ဘယ်လိုနေရာထိုင်ရမယ်ဆိုတော့ကျမကြီးအသိပညာပန်ဖလက်တွေဝေးတယ်ဗျအဲ့ဒါလူစီကားရတွေမှာတောက်လျှောက်လုပ်တယ်အဲ့ဒီကနေပြီးတော့မြန်မာပြည်တွင်းကိုဝင်လာတဲ့အခါမှာကျွန်တော်တို့ကသူ့အစင်လိုက်ကျွန်တော်ဆောင်ရွက်တယ်ဘယ်လိုဆောင်ရွက်တယ်လဲဆိုရင်မက်စကာပါတွေကို
ဒီကိုကျွန်တော်တို့အနေနဲ့ပြောဖို့ဝမ်းနေပြီးတော့ကိုဗစ်-19ထိန်းချုပ်ရေးဒီတော်မျိုးအဆင့်ကိုပါတီအနေနဲ့တင်းငားရရမုံငွေထောက်ပါဝင်လူတန်းခဲ့ပါတယ်အဲကျွန်တော်အနုပညာရှင်တွေဆိုလို့ရှိရင်လည်းတချို့တကယ်ကိုအောက်မှာရောက်နေတဲ့အောက်ဆုံးကရှိနေတဲ့အနုပညာရှင်တချို့ရှိပါတယ်ဝိုင်းရံပြီးတော့လှုပ်ဆောင်ပေးရတယ်ဒီလောက်အခြေအနေအထိကိုကျွန်တော်တို့အနေနဲ့လိုက်ပြီးတော့ဦးညီပံ့ပိုးမှ
ဟိုပြောနေတဲ့လူတွေကပဲဒီရွေးကောက်ပွဲအပေါ်မှာအသုံးချဖို့အတွက်ဒီနေ့မှာစလူတယ်လို့ကျွန်တော်ဒီလိုပဲပြောချင်ပါတယ်။ဒါကြောင့်လည်းဆိုလို့ရှင်ကျွန်တော်တို့ပါတီကနေရခင်နှစ်တွေတုန်းကလည်းပဲအနုပညာရှင်တွေနဲ့တွေ့တယ်အနုပညာရှင်တွေကိုလိုအပ်တဲ့ဂျာမုံငွေတွေလူတန်းမှုတွေကျွန်တော်တို့ပါတီကဒါပုံမှန်ဆောင်ရွက်နေတယ်ဗျ။နော်ဒီလိုဆောင်ရွက်နေတဲ့ဟာကူမှကျွန်တော်တို့ပါတီကိုဆွတ
တော်တို့မေးခွန်းထုတ်စရာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါဗျ။ ตัวนี้เนี่ยก็บ่เนาะอุบัติเนี่ยอัญญีส่งเยตึนส่งเยอัดเนี่ยหาสโลชิยจนเราโหละเว้ยวายหันจาแม้อนุปัญญาศีลมาရှိတယ်ဆိုလို့ရှင်เนาะကျွန်တော်ကကြိုးစိုးပြီးတော့ส่งเยตึนส่งเยมาဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါ။ဒီကောက်ပွဲရတဲ့တစားစနီးလာပြီ။အခုကျွန်တော်တို့ကွန်မြူနတီရဲ့ကန်တက်ချက်ကလည်းပဲအခုလ30ရက်နေ့အထိရက်တိုးလိုက်တယ်ဆိုတဲ့အခါကျွန်တော်တို့ အနေနဲ့နိုင်ငံရေးပါတီနေနဲ့ပါတီစည်းရုံးလုပ်ငန်းတွေလှုပ်ဆောင်ရတဲ့နေရာနောက်ကျွန်တော်တို့ပြည်သူလူထုကိုမဲပေးဖို့နီးစနစ်နဲ့ရွေးကောက်ပွဲဆိုင်ရာတည်ကောင်းစရာပညာပေးဆောင်ရွက်မှုလုပ်ငန်းတွေဟာလိုရတဲ့နေရာမှာအဖွဲ့တွေဟိုအများကြီးဟိုစိတ်ပြီးတော့လိုရတဲ့ဟာမျိုးခုချိန်ဒီကိုလှုပ်လို့မရသေးဘူး။ထိချုံမှုကန့်တမ်းမှုတွေရှိနေတဲ့အတွက် တပတ်ကလည်းပဲတည်သူလူထုကြားမှာရေးကိုကျွန်တော်ကြည့်နေရတယ်။သို့တော်လည်းပဲဒီလတည့်ရက်နေ့မှာအစိုးရဒါတောင်ရှိပုဂ္ဂိုလ်တွေတည်တောင်မှုအဆင့်ဒုဝန်ကြီးတွေဝန်ကြီးလေဗယ်တွေကိုဟိုပါတီလုပ်ငန်းတွေလုပ်ခွင့်ပြုလိုက်တယ်စီအောင်ရေးလုပ်ငန်းတွေလုပ်ခွင့်ပြုလိုက်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့နိုင်ငံရေးပါတီတွေအနေနဲ့ကကြတော့ကန့်တတ်ချက်တွေကြားထဲမှာဖြစ်ပြီးတော့သူတို့ကြတော့
ကျွန်တော်တို့ကတော့ဒီကိစ္စကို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 က
ဒီရွေးကောက်ပွဲမှာနိုင်ငံရေးပါတီပေါင်း60ကျော်ကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ဒီထဲမှာတိုင်းဒါစီလုံးညီညွတ်ရေးတပ်စညပါတီလည်းပါဝင်ပါတယ်တပ်စညပါတီအနေနဲ့ကိုယ်စားလှယ်လောင်း400ကျော်ဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်နောက်နောက်ကပြောပြပါလိမ့်မယ်လာမယ့်2024ပါတီစုံအထွေထွေရွေးကောက်ပွဲမှာတိုင်းဒါစီလုံးညီညွတ်ရေးပါတီကကိုယ်စားလှယ်လောင်း400ကျော်ဝင်ရောက်ရှင်ပြိုင်သွားမ
ြခဲ့တာဖြစ်ပါတယ်ပြည်သူတွေဘက်ကကြည့်မယ်ဆိုရင်လည်းအခုကာလာလာကံလုံးမတော့ရပို့လိုက်လို့ရဆိုတာမျိုးလိုပဲဟိုဘေးရောက်တာဟိုကအနှံ့ပြဖြစ်လာတော့တို့နိုင်ငံလည်းရင်ဆိုင်ရတဲ့အခါဒီခြေခံတွေကိုကြည့်ပြီးတော့ပြည်သူတွေရဲ့ဘဝကောတော့နေတဲ့နေဖြစ်လာတယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့ဆယ်ရွေးကောက်ပွဲမှာပြည်သူတွေအနေနဲ့ပြောလင်းချက်တွေပေါ်ဆောင်ကြပါဘူးပြောလင်းချက်တွေထားကြပါဘူး New hope for the people အဲ့ဒီကြေကျော်တာကိုခံပြီးတော့ရွေးကောက်ပွဲပြန်ပါမယ်လို့ကျွန်တော်တို့အတည်နဲ့ကြေညာ
2020 ရွေးကောက်ပွဲမှာ တိုင်းရင်းသားစစ်လုံးညီညွတ်ရေးပါတီက အမျိုးသားလွှတ်တော် မေဆန္ဒနေအတွက် 42 ဦး ပြည်သူလွှတ်တော် မေဆန္ဒနေအတွက် 68 ဦး တိုင်းဒေသကြီးနယ်ပြည်내 မေဆန္ဒနေအတွက် 264 ဦး နဲ့ တိုင်းရင်းသားလူမျိုး မေဆန္ဒနေအတွက် 7 ဦး စုစုပေါင်း 412 ဦး ဝင်ရောက်ချင်းပြိုင်သွားမှာလည်းဖြစ်ပါတယ် ဒါပေမဲ့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေတွေကြောင့် ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလဲဝဒေသမှာ ဝင်ရောက်ချိန်ပိုင်မှာမဟုတ်တော့ဘဲတခြားပြည်နယ်နဲ့တိုင်းဒေသကြီးတွေအားလုံးမှာဝင်ရောက်ချိန်ပိုင်သွားမှာဖြစ်တယ်လို့လေသူကပြောပါတယ်ရွေးကောက်ခံမဲ့ကိုယ်စားလှယ်လောင်းတွေရွေးရှည်တဲ့အခါပြည်သူကယုံကြည်ရမယ်အားကိုးရမယ်လေးစားရမယ်စတဲ့အချက်၃ချက်အပေါ်အခြေခံပြီးရွေးရှည်ထားတယ်လို့ဥက္ကဋ္ဌရွေးကပြောပါတယ်အဓိကချုပ်လိုက်လို့ရှိရင်တော့အခြေချင်း၃ချက်ပီသူတွေကယုံကြည်ရမယ်ပုဂ္ဂိ
Hari pokok jodoh, cikam jodoh, macam tak. Aku wen yau cintai me, jekau kau kau zilelau, cakap ni ya kau nung tema, amyo tu mesti lalu kau zilelau, sekarang ni ya kau nung pawai deh lo tiar bade. Pikiran atau tersenyap, atau sengah jekau buat dua jong dua ya, sekarang dai, magui dai, pagu dai ne, jekung dai ma amya so anaya bu, nyu menta deh lo, tanya dah silo nyonya ye parti gap jo bade, tanya dah silo nyonya ye tasanya parti ha, pikiran atau sengah kune, parti zon atau tu jekau buat ma. แต่นายเงาหนีบ้าวิญญาณชิงใจเข้าไปแม้กระเช่นเดียวกันมีตัวเลือดดูมิสนาเนตคู่เป็นอันนายาชิเกตับบ้าล่าเมื่อนัทเอาหนังสือปฏิจจุบันที่ด้วยเจ้ากบวยกูหน่วยบาลชี้เนี่ยมาจีบปีโลตัวเมลูปีตองจู่เจ้ากบวยกุมชิงาจีนยาทับบีนายเงาเย่ปฏิบ้าโกเซจอกาวิญญาณชิงใจตัวผู้ชี้เนี่ยบาร์เลยครับเนี่ยจันโอนานาบ้าโควิด-19ซีบอยลงเงินเตเตลีริกาซาโลซีบอยลงเงินจีเรติที่ใครมูรีเนี่ยล้วนโมทานายนับบ้า อ่ะคู่เล่กูไปเจ้ามูโก้เจ้าสีกว่าเจ้าหนีเรื่องตัวที่ด่ากันเลยสีบอยจะเต็มมูรีเนี่ยบ้านยินสายนี้อะไรอังกูว่าสลัดเต็มสับปีบาลีไหมกูไปกับมาไปทางนี้เนี่ยมูโก้เนี่ยเป็นยังไงวะเนี่ยคุ้นส่วนอีพีนี้พูดอะไรเรื่อยแต่วันลูกชายนี่บ้านเนี่ยอันนี้ลูกแต่วันลูกชายนี่วิ่งมาโก้ไปเจ้าเจ้าอย่างว่าจะเต็มนี่เดี๋ยวลูกสีกว่าเปลี่ยนนี่เดี๋ยวลูกเจ้ามีอุบลีเจ้าดูคอมบีพูดเหมือนเดียวกับพี่บ้านเน
ကျောက်တွေကကျွန်တော်တို့ခုဆိုရင်ဒီခေတ်စကားနဲ့ပြောမယ်ဆိုရင်ကိုပဲဈေးကိုပဲဈေးပေါ့ဥမာတသိန်းလောက်တန်တာလဲတထောင်ဆစ်လို့ဆက်တထောင်လောက်တန်တာလဲတထောင်ဆစ်လို့ဆက်အဲ့တော့မနေနိုင်တဲ့လူတွေကရောင်းယူမှာဝန်စာဖြည့်ရှင်းနေတာအဲ့တော့ဒါကပဲအချိန်ကျမ်းမှာဒီရဲ့ကျောက်ဈေးတွေကပြန်ကောင်းလာမလဲဆိုဒါဘယ်သူမှမပြောနိုင်ဘူးအနည်းဆုံးတော့ကျွန်တော်တို့ကနည်းနည်းသုံးနဲ့ကြာမယ
ဝယ်လို့ဖြစ်နေတာဆိုတော့မရှိတဲ့သူကဝယ်ထားတယ်မရှိတဲ့သူကဈေးကိုတကယ်ကိုဟိုတော်တော်ကြီးကိုနေပြီးတော့မှပြီးဝယ်တာဟာတွေဝယ်ချောင်းနေရတာပေါ့နော်မရှိရှိတဲ့ဈေးကလေးကိုပဲဝန်စားအတွက်ကိုချောင်းနေကြတာကြောက်ဈေးဘောကတော့လုံးဝပျက်စီးလို့ဖြစ်နေတာပုံမှန်ရောင်းဝယ်ဖြစ်ဖို့မျှော်လင့်နေပေမဲ့လက်ရှိမှာတော့မဖြစ်နိုင်သေးပါဘူးကိုဗစ်ကာလပြီးဆုံးမှပဲပုံမှန်ကြောက်ရောင်းဝယ်ဖြစ်မယ်လို့သုံးသက်လာတယ်လက်ရှိပါတယ်အဲဒါကတော့ကိုဗစ်မရှိခင်တော့ရောင်းဝယ်ရတာပုံမှန်လေးဖြစ်တည်တယ်ကိုဗစ်ဖြစ်လိုက်တဲ့ဆီကတော့လုံးဝကိုလုံးဝဆိုတရားရကနုပဲလုံးဝရသွားတာလေလူရဒီကိုလာကြတယ်ဆိုတော့ကိုလို့ဒီကျွန်တော်ရဲ့တမူအကြောင်းဒီအလုပ်ပဲဖြစ်နေလို့ဒီလာကြတာလောလောဆယ်ဒီကိုဗစ်မပြိမချင်းလာတော့ဒီရောင်းဝယ်ဖြစ်မဲ့ကျွန်တော်သိမှထင်တယ်။ကျွန်တော်မြေဈေးကွက်ပြတာရန်ကုန်မန္တလေးမှာရှိတဲ့ကျောင်းမြေရောင်းဆိုင်လေးရောင်းဝယ်မဖြစ်တဲ့အတွက်ဖြစ်ပါတယ်။လက်ရှိတာဝန်မှာဒေသခံတွေအချင်းချင်းဝေချဲတဲ့ရောင်းဝယ်တွေလုပ်နေတာလည်းရှိပါတယ်။ဒီပြန်ပွင့်တဲ့အချိန်မှာတော့အားလုံးကတော့ဝင်းတာလေ။အဲ့တော့ဒါပေမဲ့လည်းရန်ကုန်မန္တလေးမှာအကောင်လုံးကရှိတဲ့ကျောင်းမြေဆိုင်တွေကဒီဆိုင်မှာရောင်းဝယ်မဖြစ်ကြဘူး။အရင်တော့ဆိုအမတို့မုံကုန်းနဲ့ရန်ကုန်မန္တလေးတဲ့ကျောင်းမြေဆိုင်တွေကအများကြီးချိတ်ဆက်နေတဲ့ခါကျသူတို့စီကအများကြီးအမတို့တရားနဲ့ပြောင်းပြီးဆက်လွယ်နေရပါတော့နော်။တူနဲ့တူဆက်လွယ်နေတော့သူတို့စီကရောင်းဝယ်ကောင်းတယ်အမတို့စီကကြောက်တယ်ဝယ်တယ်ပေါ့အခုသူတို့စီအရောက်ဝယ်ရရက်နေတယ်ဒါပေမဲ့အမားတို့ဒီဘိုးဘုတ်ကလူရကြတော့ဒါလေးလုံးမဆောင်ရမယ်ဆိုတဲ့ခါကျဘာပဲပြောပြောပေါ့နော်အခုအရင်က350တန်းနဲ့ကြောက်တယ်အခု330ရတယ်ဝယ်တယ်ဝယ်တယ်ဝယ်တယ်ပေါ့နော်ဝယ်ထားတယ်အဲဝယ်ထားတယ်နောက်ပြီးတော့ခါကျအမားတို့ဒီထဲမှာအဓိကကတော့အမားတို့ဒီဝီချက်တွေပေါ့နော်ဝီချက်တွေဆိုတာအမားတို့မြုပ်ကန်နေတယ်တရုတ်ပြည်ကလာတဲ့လူကတော့မပေါ့မြုပ်ကန်နေတယ်မြုပ်ကန်နေရနေပြီးတော့သူတို့ဝီချက်ကနေပြီးတော့သူတို့ပုံက
ကျွန်တော်တို့ကဟိုတုံးလေးတွေသူတို့လမ်းပြောင်းချောင်းနေပေါ့နော်အဲ့တော့ဒါလေးတွေလည်းဖြစ်နေတယ်လုံးဝစင်မှာတော့ဟိုတင်းရာရာကြီးပိုင်းတွေရောအဲ့လိုမဖြစ်ဘူးပေါ့နော်အဲ့လိုရာအောက်ကလေးတွေ56000တန်းနဲ့ကြောက်ပေါ့အခု80000ခန့်ဝေးတယ်ပေါ့နော်သူတို့လည်းပြန်ရောင်းတယ်ပြန်ရောင်းတဲ့ခါကျတော့သူတို့လည်း160000တန်းနဲ့ကြောက်ပေါ့တရားနဲ့ပဲပြန်ရောင်းတယ်ဈေးကတော့ကျသွားတယ်အရှိမကျောင်းမြေဈေ
ောင်ကိုဦးပါအခုတော့နိုင်ငံတကာသတင်းတွေကိုဆက်ချက်ပါတယ်တကပလုံးကိုရိုနာဗိုင်းရပ်ကြီးစိုးနေချိန်မှာပဲအာရှနိုင်ငံတွေထဲမှာတော့အိန္ဒိယမှာအဆိုးဆုံးကူးစက်ခံနေရပါတယ်ဒါကြောင့်အိန္ဒိယကလူ125သန်းကျော်ဟာလော်ဒောင်းသစ်မှာပြန်လည်အသက်ဝင်ကြရမှာပါအခုလော်ဒောင်းသစ်ကြမှတ်ခံရတဲ့အိန္ဒိယရဲ့ဆင်းရဲတဲ့ပြည်နယ်တစ်ခုဖြစ်တဲ့ဘီဟာပြည်နယ်မှာဖြစ်ပါတယ်။ဒါ့အပြင်နီးပညာအချက်အချာဖြစ်တဲ့ဘင်္ဂလောနဲ့ကမ္ဘာလက်ခီးသွားလာရာကန်ယိုဒန်ဂိုဟာပြည်နယ်တွေမှာလည်းဒီသတင်းပတ်အစောပိုင်းမှာကန့်သက်စီးမြင့်သစ်တွေထုတ်ပြန်ထားပါတယ်။အပြည့်စုံကိုရှုစားကြည့်ရအောင်ပါ။အမေရိကန်ကနေအာရှထိအကြီးအကျယ်ပျက်စီးဆုံးရှုံးမှုတွေဖြစ်နေရတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုညစ်တက်တာကိုကမ္ဘာတစ်လောကအစိုးရတွေကကိုင်တွေဖြည့်ရှင်းဖို့ယုံကြံနေကြချိန်မှာပဲအိန္ဒိယနိုင်ငံကလူ125သန်းကျော်ဟာကြာစာပဒိနေကစပြီးလော့ဒ်ဒေါင်းချခံရပြီဖြစ်ပါတယ်ပြီးခဲ့တဲ့နှစ်နှောင်းပိုင်းကတရုတ်နိုင်ငံကနေစတင်ဖြစ်ပွားတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူဦးရေဟာ 73.4 သန်းအထိရှိပြီးသေဆုံးသူက 98,100 ကျော်ရှိပါတယ်အီတလီကိုကျော်လွန်ပြီးအမေရိကန်ဟာအခုဆိုရင်ကူးစက်ဖြစ်ပွားမှုအများဆုံးနိုင်ငံဖြစ်နေပါတယ်ကိုရိုနာဗိုင်းရပ်စ်ဟာအမေရိကန်တောင်ပိုင်းနဲ့အနောက်ပိုင်းမှာကူးစက်ဖြစ်ပွားမှုမြင့်တက်နေပြီးဗုဒ္ဓဦးနေ့မှာတော့စံချိန်နဲ့အဖြစ် 24 နာရီအတွင်းမှာကူးစက်သူပေါင်း 68,000 ကျော်ရှိခဲ့ပါတယ်။အိန္ဒိယနိုင်ငံမှာတရက်ထဲလူပေါင်း600သေဆုံးပြီးတဲ့နောက်ဆင်းရဲတဲ့ပြည်နယ်တစ်ခုဖြစ်တဲ့ဘီဟာပြည်နယ်ကို15ရက်ကြာလော့ဒ်ဒေါင်းချပြီးဖြစ်တာမို့ပြည်နယ်နေပြည်သူ125သန်းဟာလော့ဒ်ဒေါင်းသစ်အောက်မှာနေကြရပြီးဖြစ်ပါတယ်။အိန္ဒိယရဲ့နည်းပညာအချက်အချာဖြစ်တဲ့ဘင်္ဂလောနဲ့ကမ္ဘာလက်ခီးသွားတွေလာရာကန်ယိုဒန်ဂိုဟာပြည်နယ်တွေမှာလည်းဒီတရင်ဘက်အစောပိုင်းမှာကန့်သက်စီးမြင့်သစ်တွေထုတ်ပြန်ထားပါတယ်။လာမည့်ဗိုင်းရပ်စ်ပိုးချာတောင်အာရှဖြစ်လိမ့်မယ်လို့ကြက်ချင်းကြီးအသင်းကသတိပေးထားပါတယ်။အမေရိကန်နဲ့တောင်အမေရိကမှာကူးစက်ဖြစ်ပွားမှုတွေမြင့်တက်တာကိုပဲကမ္ဘာကအာရုံစိုက်နေချိန်မှာလူသားတွေကြုံနေရတဲ့ကတ်ဆိုးဟာတောင်အာရှမှာအမြန်အစံပဲထွက်ပေါ်လာနေပြီဖြစ်တယ်လို့ကြက်ချင်းကြီးအသင်းရဲ့အာရှပစိဖိတ်ကျန်းမာရေးဆိုင်ရာအကြီးအကဲဂျွန်ဖလမ်မင်းကပြောပါတယ်။အိန္ဒိယနိုင်ငံရဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဟာတောက်ကြဒါမှမဟုတ်စနေနေ့မှာတသန်းအထိမြင့်တက်လာမဲ့လမ်းချောင်းပေါ်မှာရှိနေပြီးသေဆုံးသူဦးရေကလည်း 1,000 ကျော်အထိချဉ်ကပ်နေပါတယ်။ဘီဟာပြည်နယ်တွင်းမှာစာတင်ကျောင်းတွေ၊ကလပ်တွေ၊ဖျားကျောင်းတွေနဲ့မရှိမဖြစ်မဟုတ်တဲ့စီးပွားရေးလုပ်ငန်းတွေကိုလည်းပိတ်ခိုင်းထားပါတယ်။ဒါပေမဲ့လူဦးရေထူပြောလာတဲ့ဒီပြည်နယ်ကိုထိန်းချုပ်နိုင်ရေးဟာအာဏာပိုင်တွေအတွက်အောင်မြင်မလားဆိုတာစိန်ခေါ်မှုတရအဖြစ်ရှိနေပါတယ်ခင်ဗျာ။ကိုကကိုရိုနာဗိုင်းရပ်စ်ရှိရတယ်မရှိဘူးလို့အခိုင်အမာညင်းနေချင်တော့ဘင်္ဂလားဒေ့ရှ်ကိုပြေးသွားရမလို့ပါပဲ။ဘာလို့လဲဆိုတော့ဘင်္ဂလားဒေ့ရှ်ကဆေးရုံတစ်ခုမှာလူနာတွေကိုမစစ်ဆေးဘဲနဲ့ကိုရိုနာဗိုင်းရပ်မရှိဘူးဆိုပြီးဆေးအဖြေထုတ်ပေးနေပါတယ်။စစ်ဆေးမှုပေါင်း1000ကျော်တဲက6000ကျော်ကိုအတူရောင်ထုတ်ပေးလိုက်တာပါ။အခုတော့အဲ့ဒီဆေးရုံပိုင်ရှင်ကိုရဲတွေကဖမ်းဆီးလိုက်ပါပြီ။အပြည့်စုံကိုရှုစားကြည့်အောင်ပါ။ဘင်္ဂလားဒေ့ရှ်နိုင်ငံမှာစစ်ဆေးတဲ့လူနာတွေကိုကိုရိုနာဗိုင်းရပ်မရှိဘူးလို့ဆေးအဖြေထောင်ပေါင်းများစွာထုတ်ပေးခဲ့တဲ့ဆေးရုံပိုင်ရှင်တဦးကိုပုဒ်တဟူးနီကဖမ်းဆီးမိပါတယ်။မိုဟာမက်ရှာဟက်ဆိုသူဟာသူပိုင်တဲ့ဆေးရုံနှစ်ရုံမှာလူနာတွေကိုမစစ်ဆေးဘဲနဲ့ကိုရိုနာဗိုင်းရပ်စ်မရှိဘူးဆိုပြီးဆေးအဖြေထုတ်ပေးတာဖြစ်ပါတယ်။သူဟာမော်ဆလင်ခေါင်းမီးကြုံခြုံရင်းအိန္ဒိယနိုင်ငံစီထွက်ပြေးဖို့ကြိုးစားနေချိန်မှာအခုလိုဖမ်းဆီးရမိတာလို့ရဲကပြောပါတယ်။ဗိုင်းရပ်စ်ကင်းစင်နေဆိုပြီးမစစ်ဆေးဘဲဆေးအဖြေထုတ်ပေးတယ်လို့လူနာတွေရဲ့ဆက်ဆွဲချက်တွေကြောင့်သူ့ကို9ရက်ကြာချေရခံရှာဖွေခဲ့ရတာပါ။ဒီလိမ်လည်မှုနဲ့ပတ်သက်ပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာအာဏာပိုင်တွေဟာလူတဒါစင်ကျော်တက်မနေကိုဖမ်းဆီးခဲ့တာဖြစ်ပြီးအသက်42နှစ်အရွယ်ရှာဟတ်လည်းအပါအဝင်ဖြစ်ပါတယ်။အခုလိုဆေးအဖြစ်အတုတွေထုတ်ပေးတာကြောင့်နိုင်ငံရင်းမှာသီးရီးရှင်ဖြစ်နေတဲ့ဗိုင်းရပ်စ်ရဲ့အခြေအနေကိုပိုပြီးဆိုးဝါးစေတယ်လို့ပညာရှင်တွေကပြောပါတယ်။ဆေးရုံစီးကံတွေကထုတ်ပေးတဲ့ဆေးအဖြစ်တွေကိုတန်တရာဖြစ်လာပြီးအခြေအနေပိုဆိုးစေမှာဖြစ်တယ်လို့ပြောကြပါတယ်။ဒါအပြင်ဒါကာကသူ့ရဲ့အဲ့ဒီဆေးရုံတွေမှာအခမဲ့ကျန်းမာရေးစောင့်ရှောက်မှုပေးရမယ်ဆိုပြီးအစိုးရနဲ့သဘောတူထားပေမဲ့သူဟာကိုရိုနာဗိုင်းရပ်စ်ကူးစက်မှုအတွက်ငွေကြေးကောက်ယူမှုတွေရှိခဲ့တယ်လို့ဆွဆွဲခံထားရပါတယ်။လူသိများတဲ့ဆရာဝန်တဦးဖြစ်တဲ့ရှာဟက်ရဲ့ဇနီးဖြစ်သူကိုလည်းရဲကဖမ်းဆီးထားပါတယ်။အဲ့ဒီဇနီးဖြစ်သူကလည်းသူတို့ရဲ့ဒါကာတက်ခွဲခန်းမှာကိုရိုနာဗိုင်းရပ်စ်ဆေးဖြေလွှာအတုတွေကိုထုတ်ပေးခဲ့တယ်လို့ဆွဆွဲခံထားရသူပါ။ Mizzima TV ရဲ့နောက်ဆုံးသတင်းတွေကိုရှုစားခဲ့ကြတာပါ။ကျွန်မကတော့သီရိစောပါ။မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။